ဟိုစစ်တွေမျိုး luminous လျှက်စစ်ပစ္စည်းနဲ့လူသုံးကုန်ပစ္စည်းအယောင်ဆိုင်ကအယောင်စီမှဟိုမတ်နွေတန်တာဝင်းတည်ဆုံမှုနဲ့ပတ်သက်တဲ့အမှုကိုဟိုဒီနေ့2023ခုနှစ်ဖေဖော်ဝါရီလ3ရက်နေ့မနေ့စင်နာရီကျော်မှာရခိုင်ပြည်သူအစိုးရရဲ့ဒေသအဆင့်တရားရုံးကဟိုအပြစ်သားအမင်းချမှတ်လိုက်ပြီဖြစ်ပါတယ်။ဟိုပြစ်ဒဏ်ကတော့ဟိုရာဇသားကြီးပုံမှန်302ဂန်းငယ်အရဟိုတည်တံဖြစ်ပါတယ်။ဟိုအမင်းချမှတ်တဲ့ဒီအာစာသားအပြစ်ဆုံးကတော့ဒီစစ်တွေမျိုးပြည်တော်သားရက်ွက်နေအဖအူထွန်းကျော်ရဲ့တားဖြစ်သူတရခမ်းမျိုးမြင့်ဆိုအားရာဇသားကြီးပုံမှန်302ကံငယ်အရာဟိုမသေးမချင်းကြိုးကွင်းစွာတက်စီဆိုပြီးတော့ဖြစ်ပါတယ်ခင်ဗျတရားခန်းကိုဟိုတရားရုံးချုပ်တို့ဥပဒေနဲ့အညီအရေးဒီအယူခံဆက်တဲ့နိုင်ရေးအတွက်ဟိုအခွင့်အရေးပေးထားပြီးဖြစ်ပါတယ်အဟုတ်ကဲ့ပါခင်ဗျာဒီအမှုကိုကျွန်တော်တို့ဒီ22ရက်6လ2022နေ့မှာကျွန်တော်တို့တရားရုံးကစတင်လက်ခံရရှိခဲ့ပြီးတော့ဟိုဒီနေ့ဒီ February 3ရက်2023ခုနှစ်ဒီမနေ့စနေကြိုမှာကျွန်တော်တို့ဒါအပိသဟိုစီရင်ချက်ချမှတ်ခဲ့တာဖြစ်ပါတယ် Okay ဆရာဟိုချင်းနေလိုက်ခွင်းတော့ရတယ်ဗျသူဘက်ကတရခံဘက်ကလည်းတရခံရှိနေရှိတယ်အာနောက်ပြီးတော့ရှိရင်ဒီအမှုနဲ့ပတ်သက်ပြီးတော့ဒီတရခံဘက်ကနေပြီးတော့ဒီအာတရားရုံးချုပ်တို့ဒီဥပဒေနဲ့အညီအယူခံဆက်တဲနိုင်ဖို့အတွက်လည်းဒါကျွန်တော်တို့ဟိုသူ့ကိုအခွင့်အရေးပေးထားတာဖြစ်ပါတယ်အာဟုတ်ကဲ့ပါဟိုပြမှုထင်ရှားတဲ့အတွက်ကြောင့်မို့လို့သူ့ကိုကျွန်တော်တို့တရားစွဲတင်ခဲ့တာဖြစ်ပါတယ်။ဟိုတရားစွဲတင်တဲ့ပုံမှန်ကတော့ဒီရာဇသားကြီးပုံမှန်302ဂန်းငယ်ပေါ့နော်။အဒီဒီဥပဒေပုံမှန်အရာကျွန်တော်တို့ဟိုဒီတည်တံစီရင်ခဲ့တာဖြစ်ပါတယ်။ဟုတ်ကဲ့အခွင့်ပြုခဲ့တာရှိတယ်ဗျ။ဟိုသူမိသားစုနဲ့လည်းအများကျွန်တော်တို့တွေ့ဆုံခွင့်ပေးထားပါတယ်။ဟိုဒီနေ့ဒီအပိသဒီအမင်းရှာမတဲ့အရှင်မလေးပဲဟိုနှစ်ဖက်ဒီတရလိုတရခံဖက်ကသူတို့ရဲ့မိသားစုဆွေမျိုးတွေအကုန်လုံးဆုံဆုံလဲလဲတက်ရောက်ကြတာရှိပါတယ်။ဒီအကားတော့သူတို့ရဲ့ဒီတရားရုံးရဲ့လုံထုံလုံးလေးနဲ့အညီပေါ့နော်သူတို့ဒီအယူခံဆက်တဲ့နိုင်ဖို့အတွက်တရားရုံးကလမ်းဖွင့်ပေးထားပြီးဖြစ်ပါတယ်။တခြားလူတော့မရှိဘူးဗျ။သူတယောက်သေးပါပဲ။တခြားဖြည့်ဆွဲပြီးတော့ပြောစရာတော့မရှိဘူးဗျ။ဟိုဒီတရခံကတော့ဒီစစ်တွေမျိုးပြည်တော်သားရက်ွက်နေအဖအူထွန်းကျော်ရဲ့တားဖြစ်သူတရခံမျိုးမြင့်ဆိုပေါ့နော်။ဒီဒီတရခံမျိုးမြင့်ဆိုကိုဒီရာဇသားကြီးပုံမှန်302ဂန်းငယ်အရာကျွန်တော်တို့ဒါဟိုတည်တံပေးတာဖြစ်ပါတယ်။